မင်္ဂလာပါရှင်မြန်မာပြည်သူပြည်သားအပေါင်းစိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ PVTV အဖွဲ့သားတွေအဆုတောင်းမြတ်တာပို့တာပါတယ်အခုတစ်ပတ်တွင်ဖြစ်ပေါ်ခဲ့တဲ့သတင်းတွေနဲ့ပတ်သက်ပြီးသတင်းကြေညာကိုကျွန်မစင်စင်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ထမအောင်သတင်းတွေနဲ့ ထမအောင်သတင်းနေနဲ့PDF တရင်ပေါင်း256ရင်းခန့်နဲ့လိုကယ်PDF အဖွဲ့ပေါင်း900ခန့်ရှိလာပြီဖြစ်ပြီးရန်သူကိုခြေမုံသိမ့်ပိုက်နိုင်မှုပြင်ဆင်ကြဖို့NUG ယာယီသမ္မတကပြောကြားလိုက်တဲ့သတင်းပဲဖြစ်ပါတယ်ရှင်။2022ခုနှစ်အတွင်းစည်ရေးတည်ဆောက်မှုမှာပြည်သူ့ကာကွယ်ရေးတပ် PDF တရင်ပေါင်း258ခန့်နဲ့ကာကွယ်ရေးဝန်ကြီးဌာန MOD နဲ့ချိတ်ဆက်ဆောင်ရွက်နေတဲ့လိုကယ်PDF အဖွဲ့ပေါင်း900ခ
ထားပြင် MOD နဲ့ချိတ်ဆက်ပြီးတော့ပါဝင်နေတဲ့ local PDF လည်း900ခန်းရှိလာပြီဖြစ်ကြောင်းသိရပါတယ်။ဒီထက်ပိုပြီးလဲ chain out command တွေကောင်းကောင်းရအောင်ဒါအပြင်တဆင့်တက်ပြီးရန်သူကိုခြေမုံသိမ့်ပိုက်နိုင်မှုပြင်ဆင်ကြရမှာဖြစ်ပါတယ်လို့ယာယီသမရဒူဝါလက်ရှိလာကပြောပါတယ်။မင်းအောင်လှိုင်ဦးဆောင်တဲ့စစ်ကောင်စီရဲ့ရွေးကောက်ပွဲကိုလုံးဝခြေဖြတ်နိုင်မှုနိုင်ငံရေးနိလန့်အပြင်စစ်ရေးနိလန့်နဲ့ပါလှုပ်ဆောင်နိုင်မှုအရေးကြီးတဲ့အချိန်ဖြစ်တဲ့အတွက်အစိုးရငါးနာတွေအားလုံးစည်းရုံးကြပြီးလူမှုကိုအသိပေးတာတွေအားပေးတာတွေလှုပ်ဆောင်ကြဖို့လည်းယာယီသမရကတိုက်တွန်းခဲ့ပါတယ်။အဲ့ဒီအစည်းအဝေးမှာပြည်အောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကလည်းအခက်ခဲတွေဘလောက်ရှိရှိရင်ဆိုင်ကြော်လွားဖို့အသင့်ဖြစ်နေတဲ့အညာဒေသကကျွန်တော်တို့ပြည်သူတွေရဲ့ဇွဲတက်တီတွေဟာကျွန်တော်တို့တော်လန်ရေးအတွက်တကယ့်ကိုအင်အားဖြစ်စေရကြောင်းအလွန်ဂုဏ်ယူကြောင်းလည်းပြောကြားလိုပါတယ်။ဒါကြောင့်ဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးကော်မတီမှပါဝင်ဆောင်ရွက်နေကြတဲ့ဝင်ကြီးဌာနအသီးသီးအနေနဲ့လိုအပ်ချက်တွေကိုအထူးအာရုံစိုက်ဆောင်ရွက်ပေးကြဖို့လည်းမေတ္တာရက်ခံလိုပါတယ်လို့ပြောကြားခဲ့ပါတယ်ရှင်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ကာလာတူဖြည့်ရှင်းမှုနီလန်အာလုံးကစစ်တပ်အုပ်ချုပ်မှုတည်တန့်စေပြီးအကြမ်းဖက်မှုနဲ့မတည်ငြိမ်မှုတွေကိုအပြစ်ရရောက်တယ်လို့ကုလသမဂ္ဂအထွေထွေညီလာခံမှဦးကျော်မိုးထွန်းကတတိပေးပြောကြားလိုက်တဲ့သတင်းပဲဖြစ်ပါတယ်ရှင်။ကာလာတူဖြည့်ရှင်းမှုနီလန်အာလုံးကမြန်မာနိုင်ငံအတွင်းစစ်တပ်အုပ်ချုပ်မှုတည်တန့်စေပြီးအကြမ်းဖက်မှုနဲ့မတည်ငြိမ်မှုတန်နေရာကိုအားပေးရရောက်တယ်လို့ဇွန်23ရက်ကကျင်းပခဲ့တဲ့ကုလသမဂ္ဂအတွင်းရေးမှူးချုပ်ရဲ့မြန်မာနိုင်ငံလုံးဆိုင်ရာအထူးကိုယ်စားလှယ်နဲ့အလွတ်တဘောအစည်းအဝေးမှာကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တန်အမတ်ကြီးဦးကျော်မိုးထွန်းကတတိပေးပြောကြားခဲ့တာပါတရားမဝင်စစ်တပ်အုပ်ချုပ်မှုကိုအတိမတ်ပြုထောက်ခံခြင်းဟာမြန်မာနိုင်ငံရဲ့ပြည်ပခန့်တွေနဲ့ပြည်သူတွေရဲ့ဒုက္ခကိုအချိန်ကြာမြင့်စေမှာဖြစ်ပြီးကာလာတူဖြည့်ရှင်းမှုနီလန်အာလုံးကစစ်တပ်အုပ်ချုပ်မှုတည်တံ့မှုအထောက်ပံ့ဖြစ်စေပြီးအကြမ်းဖက်မှုနဲ့မတည်ငြိမ်မှုတန်နေရာကိုအပြစ်ရရောက်တယ်လို့တန်မတ်ကြီးကပြောပါတယ်။ ASEAN ကတရားမဝင်စစ်ကောင်ဆောင်ကိုထိပ်သီးအစည်းအဝေးကိုတက်ရောက်ခွင့်မပြုခဲ့တဲ့အပေါ်အတိမတ်ပြုပြီးအဲ့ဒီရည်တည်ချက်ကိုဆက်လက်ထားရှိဖို့တိုက်တွန်းခဲ့ပြီးမြန်မာပြည်သူတွေကိုကိုစားပြုတဲ့တရားဝင်အမျိုးသားညီညွတ်ရေးအစိုးရနဲ့ယုံကြည်မှုတည်ဆောက်နိုင်မှုမျှော်လင့်တယ်လို့ဦးကျော်မိုးထွန်းကပြောပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီရဲ့တိုက်ခိုက်မှုတွေကြောင့်ကလေးငယ်အနည်းဆုံး၄ရက်နီးပါးတေဆုံးခဲ့ရပြီးကိုလက်အင်္ကာတွေလည်းချိုးရင်းပျက်စီးခဲ့ရတယ်လို့ကုလသမဂ္ဂအထူးကိုယ်စားလှယ်ကအစီရင်ခံစာထုတ်ပြန်ခဲ့တဲ့သတင်းပဲဖြစ်ပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုအပါအဝင်လက်နက်ကြီးတွေနဲ့ပစ်ခတ်ခံရလို့အနည်းဆုံးကလေးငယ်382ယောက်တေဆုံးခဲ့ရပြီးကိုလက်အင်္ကာတွေလည်းချွေရင်ပျက်စီးခဲ့ရတယ်လို့ကုလသမဂ္ဂအထူးကိုယ်စားလှယ်ကဇွန်လ14ရက်မှာအစီရင်ခံစာထုတ်ပြန်ခဲ့ပါတယ်။နှစ်ဖက်တိုက်ပွဲအတွင်းတေဆုံးရခြင်းမျိုးမဟုတ်ဘဲအကြမ်းဖက်စစ်တပ်ကတမင်ပြစ်မှတ်ထားလို့ဆောင်လို့တေဆုံးရတာဖြစ်ပြီးတော့အသက်3နှစ်အောက်ကလေးအပါအဝင်ကလေးအနည်းဆုံး62ဦးကိုလည်းဒဇာကန်အဖြစ်ဖမ်းဆီးထားတယ်လို့အစီရင်ခံစာမှာဖော်ပြထားပါတယ်။အကြမ်းဖက်စစ်ကောင်စီကအရွယ်မရောက်သေးတဲ့ကလေးတွေကိုရိုက်နှက်တာဓာတ်နယ်ထိုးတာအပြင်စစ်စင်းမင်းမြန်းနေချိန်မှာလက်သေးခွန်နှာခံရတာသွားနှုတ်ခံရတာတွေရှိတယ်လို့လည်းဖော်ပြထားပါတယ်။ဒီလိုအခြေအနေတွေကနေလွတ်မြောက်စေဖို့အတွက်
ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေအနေနဲ့အကျန်းဖတ်စစ်ကောင်စီကိုဖိအားပေးမှုတွေပုံမပြုလုပ်ဖို့နဲ့ထောက်ပံ့ဖြစ်စေမယ်ငွေကြေးစစ်ဆေးမှုတွေကိုပိတ်ပင်ဟန်တာကြဖို့အတွက်ကုလသမဂ္ဂလူခွင့်ရေးဆိုင်ရာအထူးကိုယ်စားလှယ်တောမတ်အန်ဒရူးကတောင်းဆိုထားပါတယ်။ ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အကျန်းဖတ်စစ်ကောင်ဆောင်မင်းအောင်လိုင်းအင်ကိုအစုရှယ်ယာရောင်းချမှု80ရာခိုင်နှုန်းကျော်ရောင်းချထားပြီးဖြစ်တယ်ဆိုတဲ့သတင်းပဲဖြစ်ပါရှင်။အကျန်းဖတ်စစ်ကောင်ဆောင်မင်းအောင်လိုင်းမတရားသိမ်းယူထားတဲ့အင်အားလန်းကချန်အမတ်14နေအင်ကိုအစုရှယ်ယာရောင်းချလျက်ရှိရာလက်ရှိအချိန်မှာ80ရာခိုင်နှုန်းကျော်ရောင်းချထားပြီးဖြစ်တယ်လို့ The ဒီအော်ဒီတာရှစ်EOD ကထုတ်ပြန်လိုက်ပါတယ်။မင်းအောင်လိုင်းမတရားရယူပိုင်ဆိုင်လာတဲ့ရန်ကုန်မြို့အင်အားလန်းချန်အမတ်14ကို EOD ရှယ်ယာများအဖြစ်ရောင်းချလာခဲ့တာအခုဆို80ရာခိုင်နှုန်းကျော်ရောင်းချပြီးသွားပြီဖြစ်လို့မကြခင်အားလုံးရောင်းချပြီးတော့မှဖြစ်ပါတယ်။ဈေးကွက်ပေါက်ဈေးအတိုင်းရှယ်ယာ30နာသက်မှတ်ရောင်းချသွားမှဖြစ်တာကြောင့်ရှယ်ယာ30ကုန်နာနဲ့အင်အားလန်းချန်အမတ်14ရှယ်ယာများရောင်းချခြင်းက
ဒီနေ့ချိတ်ဆက်ပြီးတော့ပါဝင်နေတဲ့လိုကယ်ပီဒီအက်လည်းငားရခန့်ရှိလာပြီးတော်လန်ရဲအတွက်အရေးတကြီးလိုအပ်နေတဲ့ဗန္နာရံမုံငွေကိုဆက်လက်ရှာဖွေသွားမှာဖြစ်တယ်လို့ဖော်ပြထားပါတယ်ရှင်။မြို့သားညီညွတ်ရေးအစိုးရစီမံကိန်းဗန္နာရင်းရဲ့ယင်းနှိမ့်မြုံနယ်မှုဝန်ကြီးဌာနကအာဏာရှင်ရဲ့အဆုံးသတ်ညီကုန်း The Unauditor Ship ကိုလှုပ်ဆောင်နေရဖြစ်ပြီးအကြမ်းဖက်စစ်ကောင်စီခေါင်းဆောင်တွေမတရားရယူထားတဲ့အိမ်ချမ်းမြေတွေကိုအစုရှယ်ရနေနဲ့ရောင်းချပြီးတော်လန်ရဲ့ဗန္နာရံမုံငွေရှာဖွေနေခြင်းဖြစ်ပါတယ်။ ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့မင်းအောင်လိုင်းအာနာသိမ့်လိုက်လို့မြမစီးပွားရေးအခြေအနေခံမှန်းမရတဲ့အထိဆိုးရွားသွားပြီးကမ္ဘာ့ဘဏ်ကမြမစီးပွားရေးအခြေအနေကိုအစီရင်ခံစာတွေကဖယ်ထုတ်လိုက်တဲ့သတင်းပဲဖြစ်ပါတယ်ရှင်။အကြမ်းဖက်ခေါင်းဆောင်မင်းအောင်လိုင်းအာနာသိမ့်ပြီးတဲ့အချိန်ကစလို့မြမစီးပွားရေးကခံမှန်းမရတဲ့အနေအထားအထိဆိုးရွားသွားတဲ့အတွက်ကမ္ဘာ့ဘဏ်ကမြမနိုင်ငံကိုအစီရ
ပြောင်းလျက်ရှိရာ လက်ရှိနှစ်အပါဝင် 2023 ခုနှစ်နဲ့ 2024 ခုနှစ်အတွက်မြန်မာစီးပွားရေးအခြေအနေက မြေယာမှုတွေဖြစ်နေတာကြောင့် အစီရင်ခံစားရဲမထဲ့တော့ဘဲ ဖဲထုတ်လိုက်ရတယ်လို့ကမ္ဘာ့ပန်ကထုတ်ပြန်ထားတာပါ ကမ္ဘာ့ပန်ရဲ့အစီရင်ခံစာရဲ့မြမစီးပွားရေးတိုးတက်မှုနှုန်းတွေဖော်ပြချက်ကို2လကြည့်မယ်ဆိုရင်2024ခုနှစ်မှာ8.5ငါးရာခိုင်နှုန်း2025ခုနှစ်မှာ9ရာခိုင်နှုန်း2026ခုနှစ်မှာကမ္ဘာ့စီးပွားရေးတိုးတက်မှု2ကွေတဲ့2ဖြစ်ပေမဲ့လည်းမြမစီးပွားရေးက8.5ချောက်ရာခိုင်နှုန်းအထိတိုးတက်လာခဲ့တာပါ2026ခုနှစ်မှာမြမစီးပွားရေးတိုးတက်မှုနှုန်း 6.8ရာခိုင်နှုန်းလို့ရှိခဲ့တာပါ2024ကိုဗစ်ရောဂါဖြစ်ပွားချိန်မှာမြမစီးပွားရေးတိုးတက်မှုနှုန်းကရပ်တန့်ခဲ့ရပြီး2028ခုနှစ်အာနာသိန်းခံလိုက်ရချိန်မှာတော့မြမစီးပွားရေးကအနှုတ်16ရာခိုင်နှုန်းအထိထိုးစင်းသွားတာတွေ့ရပါတယ်ဒေါက်လျှောက်တက်လာခဲ့တဲ့မြမစီးပွားရေးကမြေအွန်လိုင်းအာနာသိန်းပြီးချိန်မှာအနှုတ်16ရာခိုင်နှုန်းအထိကျဆင်းခဲ့ရတယ်လို့လက်ရှိနှစ်အတွက်ဆိုရင် ခမန်းနိုင်တဲ့အခြေအနေမှာမရှိတော့ဘဲကပတ်အစီရင်ခံစာအလဲကနေကိုဖဲထုတ်လိုက်ရတဲ့အခြေအနေအထိဖြစ်လာခဲ့တာပါဆက်လက်တင်ဆက်ပေးမယ့်သတင်းကတော့အကျန်းဖက်စစ်ကောင်စီကချောက်လအတွင်းရာဇဝတ်မှုပေါင်း3000နီးပါးအထိပြည်သူတွေပေါ်ကျူးလွန်ခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရကထုတ်ပြန်လိုက်တဲ့သတင်းဖြစ်ပါတယ်အကျန်းဖက်စစ်ကောင်စီကပြည်သူတွေပေါ်စစ်ရာဇဝတ်မှုတွေကျူးလွန်တာနောက်ဆုံးချ
Bare, Topian Jatema, Natana Satakune, December de Negani, Natana Sanakune, Mila, Tonsa de Neti, Chola Adrema, a Jampa Sekansiga, Pitu Ludu Apo, a Jampa Seyas Wimuba, Natan Konea Konasa Shaku Drishiabi, Letri Mibima, Yakuta Bobi, Pipian Nima, De Chapi de Lula, Popia Tara de Abare, a Jampa Setaye, Seyas Wimurego, Ye you Pipin Nai. Uzabe Lungans in the Epia Savian Navy, Nipima de Lopi to Kaya Kanshin Rie, Bubang Bawin Mune, Tate a Tautarigo, Susan Tarelo le Popia Tabare. Say as we move Julon Durega, Bello Chene Muma Pipi, Nagano Julong, Pimurine, Patabi, Uriet, Pimbebu Aga, the Utiama, Lumia Mumishia, Sang your Tamelo le Popia Tabare. Saladesa be Madringa, a Jamper Sekansiga, Papons on Baby Niedra. Top out sharp in the below, umming going up your jagged at the name of your barret. Jump as a gansiga, but bounce on
ส่วนล่าสุดเนี่ยมาตัวเฟซบุ๊กมาเยี่ยมตาเขาบ้างเมื่อตอนนี้เนี่ยสุยายายตั้มร้านเนี่ยพี่อังสุวันจีจูดูกะชื่อร้านสมินาเปียมาไต้เป๋อวันนี้เนี่ยพี่ตุ๊กกะเวียตัดด้วยสีกุเล่เล่เข้าใจตัวกะเวียวันจีก็เลยนั่งกันกะเวียเล่นนัดทักแบบหมดเลยแต่ยังวันต้องส่งมือไปลุลัยตากะจำเป็นสุดตะกุจะส่งสีเดียวสุดท้ายไปเลยที่ลูกพี่เอ๋ดีจังจำเป็นสุดตะกุไม่ใช่ไหนเนี่ยนี่ทำมาอยู่อะไรกูเว้ยเอ็งยังมีชู วันสาสบารีกูมีชู้สาชีพเสียมูรีกูเล่าสังเกตใจลูกมีคนไหนก็ยิ่งทาราบะสังเกตต่อมาเป็นมูเนียอดารีกูทับยี่ใครมีนักการเนี่ยตั้งแต่ตัวเนี่ยเส้นเบียนเนี่ยเปียดเลยถ้าเกิดกบ้าเจ้าเกลียนฟีพีเอ็มสักกากูตรียาเสียไปพระเจ้ากบ้ามาดาวเองยังสั่งจะจงหูกูจูลงกันเลยเจ้าเสียจริงหรือเปล่าเจ้าที่อันเนี่ยยังขันอ่ะบ่พี่ตุ้มยึดตามยังเลยลุยอ่ะเจ้าที่อันคู่เลยเป็นเส้นสัตว์ตัวเลยกูรายงานเจ้าผู้เวทีตุลูตุลบ้ากูเลยเจ้าเสีย
Yetaraba. Saladin Sabi Madringaro and Eugene Chase and Mimi Los our Navy, a jumper seconds in it, Timea, Tamia, Achini, Young Navy, look, gay and new. Joy so when she do up your jacket at the Dimitri Parish. Mutan Yui, a soyane, a chase and Mimi Los our Navy, or Leshi Achema, a jumper seconds, he got Timea, Tamia, and Etago, Young Navy, look, gay and Muta, Sion, gay and Yue, Joy so when she do, Bro saw Doniga, Lurunui Une in Dabuma, don't that Pio so gay barret. Chenoruga, Hanjan Yi Loyama, Binega, say it a curem hobau, Tanama Yia, Bamale, Chenoru Piensen Nara Shidlo, Nanga Yia, Kesa Mayo, Siwa Peso Mu Abai Mayo, Dita Ashame Yimu Lure, Say Maro, Piosia Mishibau, Ta, Luayama, Pine Soro, Bama Piosia Mishibau, Salo Sia Shia, Salo Dama, Hanjan Yi, a two the pin, a chase and mimin a low song Dama Bello, Bruce or Doniga, Pioja Lai Daba, Jumper Sekansiga, Baba Man Show no need. Diana Dolan, Lena Gang, Puerzirigo, Nenya is the neighbor, JJ Picorne, Lule, Macha Pudara, Driabare. Jumper Sagansi and Ninet, Sabio, Milon Gini, Omestoin, Pituria, Dunkamu, Mulemati, Kayama, Pete Lule, Bruce or Donny Gabiobare. Kunhason de Sabi Madringaro, a jumper Sagansi, Tatari, the kind tato, E. Bessie, Laya, Colo, Mumyapiani, so at the Mapia Parishin. Jumper seconds here, Tatari, Yane Chibi, Yakin Tato, E. Bessie, Laya Colo, Mum, Yapiani, Yellow, Yakin Tato, E. Yoye, so when she do, kind to Kaga, Zonla Sally, Yaka, Pulo, the Dinsa Shinling, where my Pioja lay daba. Topi Colon Ladu, a ye drago, a dee jam, Bioke Bimele, Laya Colon Durigo, a Dunnizo, Ludajin Sana, Tautamune, Guni, Betabi, Nitanziania, Chatabi Muri, Low Sound, Tarelule, so bare. Jumper seconds, he got your kind been a dreamer, toasted day, Saturday, move, being seen near Lule, Tetin, Pio Jagabi. A cooter yellow red, Bumuri, Los Alame, so you know, Sasani, Echini, Bobby, or Soya Dama, Pietello, the debates got Pio Jalai Barret. Sakasa, Soya Baga, Nina, near your kind bego, now Tessin, eat a cuckoo, Jotin, Pinsiniago, dreaming near Elo. Your kind at all, E. Pioe, so when she do kind to cock up your barret. Jumper seconds, he got your kind been a dreamer, say ye, Lo Shamugo, Cassay, say Pulo Lanibi. တဲ့နဲ့ကြီးရေနေရာရွှေပြောင်းတာအပါအဝင်ရှင်းကုန်တင်မောကိုရခိုင်ပိုင်တဲ့အတွင်နေရာချထားမှုတွေပြုလုပ်နေရပါဒါကတော့တပတ်တွင်းဖြစ်ပေါ်ခဲ့တဲ့သတင်းအကျဉ်းချုပ်ကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်